Ladao Downton, a country thing in be Manapa Singapore go Chotames or Linchardine, NLD go Mepe Jare, C man Lane Kanyare, Pidu Luduji Camia. Latago Downton, a country thing in be Manapa the best. Singapore go Chotames or Linchardine, NLD go Mepe Jare, Theme name 2, C man Lane Kanyare, Pidu Luduji Camia. Amano, Maputuro, Jotuiro, Jominturo, no, Henko Goro, Allo, Nigore. Agua, Gentlemen, Tonga, Pioraga, Kachintai and Lari, John, the Kachin, you got very pitted jumbo. The time, Kachini, you got well when Jim winjing Gaisari, Moni, you got well when Jim winjing Gaisari, the Gana town. The time I Genoga. Oh, no boats will be up. I'm yet pure. No boats will be up. Mema pay jabo. I'm yet pure. Daga, meba pillow, my pay java ne pure lesero. Not town shit chicken, Uberego. Lemacan moves will be pure tare at work. Not town shit chicken, Uberego. Lemacan, Genoroga, me pilo, mayabu. Come here, a kamajai buso loshi. Come here, a calm jaibuzo, a casalo meow. Dao pure, edo. Sagabio in Generua, Mambare. Doda Baramo, Mambare, a tanche nebo. You me page in a duri at what? Genoa, a good piopia. Me page in a duri at what piopiam. Me page in a duri, Bari me piamale, Bajo me piamale. Teachaka. Tying that data rima, maybe met. Tying that party, a count of ye. Tying area, men I may. Tying area, maybe then. Through a you son, through man. No, through Natanshi chicken, Ubri Alma, Yadalokly, you may. Natanshi chicken, Ubri Alma, quicker a gabet, day, we do yat the king chimon, Piotlobo, quicker a clear day. No, to me, ain't that telu, Jala Halive, Sayabo, that true. You got with me. The bubble on the Genabora. Oh, didn't township chicken Uberi Alma, Naruaro, Pira Liu Yada, you may. To me, in that day, in the Ogani Sound, me, Gilon in that Mahobu, Babepi, Sare, Baware, Bono, the Lumulu Leshi. Hopi Camaro Riga, maybe me. Maybe solution. Go yakwa, go you are, go dita. Adi dama. Padurego, Winjijo Kamale. Padurega, Siwaye le. Padurega, Solo ye Winjile. Damyori, a yin, Leo, Mabo Lola. Tagara Geranjaro, Pidurega, Mabo Rama, Malobu. Yueka boy, Auna ye commission regani bido. Pio Shimbia. General Ubama Yangon Daima solution, a good pillavi. Yangon Dai Winjijo ha. Uyeme upsitine, go yeme upsitine. Molapai, Garin Sora, no? Edo Uyeme Uga, Yango Daima, Winjijo Pipo to a Papillo, Enediga, Yeme U Jama, Yango Dai Winjijo so be Pioyele. Yeme Ugo, Yango Dai Winjijo to Pioyere, a Joinga, Yeme Ua, Sitanele, Simbire, Crony Nele, Simbire. No, Janet, oh. Jamfonele assembire. Dilo lumio, Duroga, Pioyer. Digama, Yangoya Chinia, a yanti nelubio, crony de legite. Crony de legite, Sitaga legite. Eneria legite. Camiaro legite. Hobby, Yamiwa Winjijo pip. Nila joga, solo yine, Liasi Lamban Sato Yewunji, Talo Omala. Tarwiga. The online ye commission nigga. No, Luto goes the lady who Piozamlo, online ye commission. D time, D day that, D mio, D yuama. Ocho me durigo, a soya poeme ludi, say you, Dimbia, Piobia. Tagachanoa, Diga, Yuigo, Bueri, Ponza, Joe, Piobia, Ubama, Yakai Binema. Hey, Naro, Enerio, Mebeja, Bioe. Hame, Naro, Uni Buro. Yakai ma bo, Yakai when you do uni poor.
မင်းတို့ရခိုင်တွေကမကြိုက်ကြဘူးငါတို့ကလဲပေးမယ်ဒါ NLD ကိုမဲပေးမဲ့လူတွေကသေသေးချာချာစဉ်းစားဖို့လိုတယ်ရခိုင်ပြည်နယ်မှာခင်ဗျားတို့ NLD ကိုကြီးပဲကြိုက်နေတဲ့သူတွေရှိတာမဟုတ် NLD ကိုမကြိုက်တဲ့သူတွေလည်းရှိတယ်ဒါကြောင့်မလို့လဲ AMP ပါတီကမဲနိုင်တာကျွန်တော်ထပ်ပြီးတော့ဥပမာတစ်ခုပြောတာနော်ရန်ကုန်တိုင်းမှာ okay ရဲမင်းဦးကိုခရိုနီတွေလည်းကြိုက်တယ်စစ်တပ်ကလည်းကြိုက်တယ်ရဲမင်းဦးကိုခရိုနီလည်းကြိုက်တယ်စစ်တပ်လည်းကြိုက်တယ်ကြမ်းဖွက်လည်းကြိုက်တယ်အကုန်လုံးနဲ့လေးဖြူနဲ့လည်းအဆင်ပြေတယ်ကြိုက်အဲ့တော့ရဲမင်းဦးကဟုတ်ပြီဒါရန်ကုန်တိုင်းကလူတွေကဒါကြိုက်သွားပြီငါတို့ရန်ကုန်တိုင်းကတော့ငါတို့ရန်ကုန်တိုင်းဝန်ကြီးချုပ်ကတော့လူတိုင်းကြိုက်တယ်ခရိုနီတွေပြည်သူတွေလားကြိုက်မကြိုက်မသိတာခရိုနီတွေကြိုက်တယ်စစ်တပ်ကစစ်ဗိုလ်တွေကြိုက်တယ်တက်ခိုင်လည်းကြိုက်တယ်ကိုကြီးလည်းကြိုက်တယ်အကုန်လုံးနဲ့ကြိုက်တယ်ဒါပေမဲ့ရခိုင်အရေးကြရင်စကားပြောလာပြီငါတို့ရခိုင်ဝန်ကြီးချုပ်ဦးညီပူးကိုရခိုင်ပြည်သူ69ရာခိုင်နှုန်းကမကြိုက်ဘူးငါတို့လဲပေးမယ်ဆိုတဲ့ဂတိမျိုးတွေမင်းတို့ရခိုင်ဝန်ကြီးချုပ်ကတော့ဘသူဖြစ်နိုင်နဲ့ဥပမာဟို NLD ကနေပြီးတော့အောင်နိုင်ရေးလုပ်တဲ့သူတွေကဒါပြောရမယ်ငါတို့ရခိုင်ပြည်နယ်မှာတော့နော်ဒီတယောက်ကတော့ဝန်ကြီးချုပ်လောင်းဖြစ်မယ်ဒီတယောက်ကတော့ဝန်ကြီးချုပ်လောင်းဖြစ်မယ်ဒီလိုမျိုးရှင်းပြဒီအတိုင်းပဲကချင်ပြည်နယ်မှာအခုကချင်ဝန်ကြီးချုပ်ဦးခတ်ထံပေါ့ခတ်ထိန်ပေါ့ထားပေါ့ဒီလူကိုကချင်ပြည်သူတွေကကြိုက်လားစစ်ဗိုလ်တွေကကြိုက်လား KIA ကကြိုက်လား KBC ကကြိုက်လားဒါတွေကအရေးကြီးသေးတယ်လေဒါတွေကအရေးကြီးသေးတယ်အဲ့တော့ဒီခတ်ထံကိုဘသူကမှဟိုအများစုကမကြိုက်ဘူးဆိုရင် NLD ပါတီကဒါရှင်းပြရတော့မယ်အောင်နိုင်ရေးလုပ်နေတဲ့လူတွေကဟေးငါတို့ကချင်ပြည်နယ်မှာတော့လာမဲ့ဟိုရွေးကောက်ပွဲပြီးသွားရင်ဘသူတွေကတော့ဝင်ကြီးချုပ်ဖြစ်နိုင်တယ်တခါမှန်းကျင်နဲ့10ယောက်လောက်တော့ဒီအစိုးရဖွဲ့မဲ့ပုံစံ10ယောက်လောက်ကို तू ကထုတ်ပြထားရမယ် तू ကအစိုးရဖွဲ့နိုင်တဲ့ပါတီလို့ तू ပြောတာ။ဒါကနိုင်ငံတကာမှာလည်းဒီအတိုင်းပဲဥပမာမွန်ပြည်နယ်မှာခင်ဗျားတို့ပြောတဲ့ဝင်ကြီးအေးဆောင်လားအေးပါထားပေါ့ဒီအေးဆောင်ကိုလူတွေအကုန်လုံးကကြိုက်တာလူအများစုကကြိုက်တာလူအနည်းစုကကြိုက်တာလူအနည်းစုကပဲကြိုက်တယ်လူအများစုကမကြိုက်ဘူးဆိုလို့ရှိရင်နော် तू လှုပ်ဆောင်မှုတွေကောင်းတယ်မကောင်းဘူးပြန်ပြီးတော့သုံးသပ်ပြီးဟဲ့မွန်ပြည်နယ်မှာတော့ဒီဝင်ကြီးချုပ်ငါတို့လဲပေးမယ်ဘယ်ဝင်ကြီးချုပ်နဲ့ငါတို့ဘယ်လိုပြန်ထားမယ်အခုကရားပြည်နယ်မှာဒါကရားပြည်နယ်ဆိုတော့လွိုင်ကော်တို့ဘာတို့ပါအခုအယ်ဖောင်းရှိုကသူကဟိုမဲဆန္ဒ900လောက်ရလို့ရှိရင်လူ900လောက်မဲပေးရင် तू ကလွတ်တော်ကိုယ်စားလှယ်ဖြစ်လာဒါဆိုရင် NLD ကရှင်းပြရတော့မယ်ဒီအယ်ဖောင်းရှိုတော့ငါတို့ဝင်ကြီးချုပ်ပြန်မခန့်ပါဘူးဒါ NLD ကရှင်းပြရတော့မယ်နော်အယ်ဖောင်းရှိုကိုတော့ငါတို့ NLD ကဝင်ကြီးချုပ်ပြန်မခန့်ပါဘူးငါတို့ NLD မှာအယ်ဖောင်းရှိုလိုပဲခိုးမဲ့ဝက်မဲ့လူတွေကဒီလူတွေရှိသေးပါတယ်သဘောပေါက်လားမသိဘူးကျွန်တော်ပြောတာအယ်ဖောင်းရှိုလိုပဲခိုးမဲ့ဝက်မဲ့ကောင်တွေဒီလိုရှိသေးပါတယ်သူတို့ခိုးတာမင်းတို့တော့မသိလိုက်ရဘူးဒါကကျွန်တော်ပြောနေတာပြည်နယ်ကိစ္စတွေတိုင်းကိစ္စတွေကိုပြောတာARတိုင်းမှာဆိုအခုဝင်ကြီးပေါ့ဒီဝင်ကြီးကိုလူတွေသိမ့်မကြိုက်ကြဘူးဒီလိုမျိုး NLD ထဲမှာရှိနေတဲ့ NLD ကိုထောက်ခံတဲ့သူတွေတောင်မှဒီဝင်ကြီးကိုမကြိုက်ဘူးဆိုဟာကိုဝင်းထေးကြီးကတော့နည်းနည်းပဲစားတာပါသူကတရားဖောက်တဲ့အခါကျတော့ဟိုတန်ချောင်းကြီးပဲမြုံမိသွားတာပါပေါ့အဲ့လိုမျိုးပေါ့ဒါဒီ NLD ရွေးကောက်ပွဲအောင်နိုင်ရေးလုပ်တဲ့သူတွေကလူထုကိုဒါမဲပေးမဲ့လူတွေအတွက်ကျွန်တော်ရှင်းပြတာနော်လူထုကိုသူတို့ကချပြရမယ်လူထုကမေးစရာမလိုပြီးသွားရင်လူထုကလည်းမေးရပြီးသွားရင်လူထုကလည်းမေးရဒါထွေရုပ်တွေနဲ့တွေမဆိုင်ဘူးနော်ဒီလူထုကလည်းမေးရမယ်ငါတို့ARတိုင်းဝန်ကြီးချုပ်ကဘသူဖြစ်လာမှာငါတို့ARတိုင်းရဲ့တကယ့်စီးပွားရေးလုပ်ငန်းတွေကဘာတွေလဲငါတို့ ARတိုင်းရဲ့စီးပွားရေးလုပ်ငန်းတွေကိုဒီဝင်ကြီးချုပ်ကဘယ်လိုမျိုးကောင်းအောင်ပိုကောင်းအောင်လုပ်ပေးမလဲငါတို့ ARတိုင်းမှာနောက်ထပ်ဝင်ငွေတွေကောင်းအောင်ဒီဝင်ကြီးချုပ်ကဘာတွေစီမံပေးမလဲဥပမာကချင်ပြည်နယ်မှာဆိုရင်လေကဲအခုဝင်ကြီးချုပ်ကဟိုတစ်ရှူးငပြောတွေဧက900လောက်ပဲယူထားတယ်နောက်ထပ်သူတစ်ရှူးငပြောဧက1000လောက်ထပ်ယူဖို့ကျွန်တော်တို့တွေကထောက်ခံမယ်ဒါမျိုးတွေပေါ့သဘောပေါက်ပြီလားမသိဘူးဒီတစ်ခေါက်ကတော့
ဝင်ကြီးခတ်ထားရဲ့မိမကပဲတီရှူးငပြောဧက1000လောက်ယူထားတာအော်နောက်တစ်ခေါက်ဆိုလို့ရှိရင်သူ့သမီးတွေသူ့သားတွေနာမည်တွေနဲ့ထပ်ပြီးတော့ယူမယ်ပေါ့ဒါမျိုးတွေကိုပြည်သူလူထုကသိဖို့လိုတယ်မေးဖို့လိုဒါတွေကိုကျွန်တော်တို့ကပြောနေရတယ်ဆိုတာကမဲပေးမဲ့သူတွေဟာနော်2008ခြေကဥပဒေအောက်မှာစစ်ဗိုလ်တွေချိပပေးသလောက်တော့ငါတို့စားရတာပေါ့ဆိုတဲ့အတွေးအခေါ်ရှိတဲ့သူတွေကိုပြောနေတာ2008ခြေကဥပဒေအောက်မှာ25ရာခိုင်နှုန်းပါသမျှချီးနဲ့သေးနဲ့ကိုငါတို့ကစားမယ်တောက်မယ်ဆိုတဲ့သူတွေအတွက်ကျွန်တော်ကနေပြီးတော့ခမရတို့စားမယ်ချီးကဘလောက်ရမယ်နော်အဲ့ဒီဟာကိုဘလို့ဝေစားမလဲဘလို့မျှစားမလဲခမရတို့သူတို့ပေါက်တဲ့သေးကိုခမရတို့တောက်ရမယ်နော်ဘလို့တောက်မလဲဝေတောက်မယ်မျှတောက်မယ်ပြဿနာတွေတက်မှာဆိုလို့ဒါကျွန်တော်ကခမရတို့ကိုရှင်းပြပေးတယ်အဲ့ဒီလိုပဲအစိုးရဖွဲ့နိုင်တဲ့ပါတီဆိုတာခမရတို့ကိုရှင်းပြရတော့ကျမတို့ပါတီကရွေးချယ်တဲ့သူတွေထဲမှာဘသူကတော့သမရအဖြစ်ကျမတို့ကခံဥစားပေါ့ခံမှန်းထားပါတယ်အခက်အောင်ပေါ့ကျေးဇူးပဲမာစတာခတ်ထိန်နန်းတို့ခတ်အောင်လို့ပေါ့ခတ်အောင်ပေါ့ဒါကျွန်တော်တို့ပြောနေတယ်ဆိုတာကခမည်းတော်ကိုပြောချင်တိုင်းပြောလို့မရဘူးမျက်မှန်မြင်ပုံသားတွေဟိုဘယ်လိုပြောမလဲစင်စမ်းနေတာမဟုတ်ဘူးရွေးကောက်ပွဲဖြစ်လာတယ်လူကိုရွေးကြတာပါတီကိုရွေးကြတာလူတွေပါတီတွေကခမည်းတော်ကိုချပြရမယ်ဟိုတာဝန်နဲ့ဝတ္တရားရှိရွေးကောက်ပွဲလုပ်နေတယ်ဆိုတော့မျက်မမြင်ပုံနာ9ယောက်ပုံမြင်နေရလို့ဘယ်လိုပြောမလဲဆိုတော့ဟိုစင်စမ်းနေတာမဟုတ်ဟိုဘိုက်ကြီးကိုစမ်းမိတဲ့ကောင်ကနိုင်ရင်းနဲ့တူတယ်ပေါ့ခြေထောက်ကြီးကိုစမ်းမိတဲ့ကောင်ကြတော့အမလေးဟိုဘလို့ဒါမျိုးတွေပေါ့နော်ဟိုကိုလည်းမပြောချင်ဘူးပြောလို့ရှိရင်ဇလန်းတွေကရှော့အောင်မှာထားတော့ဒါနိုင်ငံတကာမှာဖြစ်နေတဲ့ပုံစံတွေပဲကျမတို့ပါတီဥက္ကဋ္ဌကတော့နော်သမရဖြစ်လာကျမတို့ပါတီအတွင်းရေးမှူးကတော့မောင်တို့တွေရင်းနေကျမတို့ပါတီအတွင်းရေးမှူးကတော့ဘာဖြစ်လာပြည်ထဲရေးဝန်ကြီးကတော့ဘသူဖြစ်လာဒါမျိုးတွေကိုကတိတိချာချာပြည်သူမဲပေးမဲ့လူတွေကသိကိုသိရအထူးသဖြင့်ပြဿနာတွေအရန်တက်နေတာဘယ်နေရာတွေတက်လဲဆိုတော့ရခိုင်တို့မွန်တို့ကချင်တို့ရှမ်းတို့ရခိုင်ကချင်မွန်ရှမ်းပေါ့ကရင်ပေါ့တိုင်းရင်းသားဒေသတွေမှာပြဿနာတွေအရန်တက်နေတယ်နန်းခင်ထွေးမြင့်ဆိုတဲ့မိန်းမကြီးဘယ်သူမှလည်းကြိုက်တာမဟုတ်ဘူးတိုင်းရင်းသားတွေကလှုပ်ချင်တာလှုပ်နေတယ်ဒါဆိုလို့ရှိရင်နန်းခင်ထွေးမြင့်ကိုတော့လူတွေကကြိုက်တယ်သို့တော့တိုင်းရင်းသားအဖွဲ့တွေလှုပ်ချင်တာလှုပ်နေတာကိုဒီမိန်းမကြီးဘာမှမပြောနိုင်ဘူးဘိုးချစ်သူနဲ့စောချစ်သူနဲ့တောင်မှကြိတ်ပြီးတော့မင်္ဂလာဆောင်ထားလာမင်းနေကြပြီငါတို့ပြောင်းပေးဖို့လိုတယ်မူဒူးဆဲဘောနဲ့ပြန်မင်္ဂလာဆောင်ထားလာမသိဘူးငါတို့ပြောင်းပေးဖို့လိုတယ်ကိုစိုးမင်းသားရဲ့နော်အော်ဆိုလက်စာဒီလိုမျိုးကျွန်တော်တို့ကဟိုပြည်သူလူထုကနိုင်ငံရေးအတွေးခေါ်ဆိုတာအဲ့ဒါကိုပြောတာငါတို့မဲပေးလိုက်တဲ့ပါတီကဘသူတွေကိုပြည်တော်စုဝင်ကြီးတွေခန့်ပါလေဟာပထမ9နှစ်တုန်းကတော့ဒေါ်အောင်ဆန်းစုကြည်ကအောင်သူလဲခန့်လိုက်တာပဲနော်ဟိုလူလဲခန့်လိုက်မျိုးသိန်းကြီးလဲခန့်လိုက်တာပဲဟိုသာသနာရေးဝင်ကြီးအောင်ကိုလဲခန့်လိုက်တာပဲဒီလိုမျိုးတွေဟိုပြဿနာပေါင်း16000ဖြစ်မဲ့ကိစ္စမျိုးတွေပေါ့ဥပမာဘွဲအတူနဲ့နှစ်ကောင်လဲဟိုဝင်ကြီးချုပ်ဖြစ်သွားတာပဲဒါမျိုးတွေမဖြစ်အောင် NLD ဟိုထောက်ခံတဲ့ဝင်းရံတဲ့သူတွေကမေးကိုမေးရမယ်ပြောကိုပြောရမယ်အောင်ဆန်းစုကြည်ဆိုပြီးလွတ်ထားလို့မရဘူးညံဝင်းဆိုပြီးလွတ်ထားလို့မရဘူးဝင်းထိန်ဆိုပြီးလွတ်ထားလို့မရဘူးမျိုးရံအောင်သိန်းဆိုပြီးလွတ်ထားလို့မရဘူးဒါမျိုးကိုဗမာပြည်မှာပြောတဲ့သူကမရှိဘူးကျွန်တော်နားထောင်နေတယ်ခင်ဗျားတို့ရွေးကောက်ပွဲလုပ်ဖို့အတွက်အခုဆိုလို့ရှိရင်3ဘတ်ပဲလိုတော့တာပေါ့ခင်ဗျားတို့ရှိမှရွေးကောက်ပွဲလုပ်ဖို့အတွက်က3ဘတ်ပဲလိုတော့တယ်ရွေးကောက်ပွဲလုပ်ဖို့3ဘတ်ပဲလိုတော့တဲ့အချိန်မှာရွေးကောက်ပွဲလုပ်ဖို့3ဘတ်ပဲလိုတော့တဲ့အချိန်မှာခင်ဗျားတို့တွေဘယ်သူမှဘာမှမသိဘူးရန်ကုန်တိုင်းဝန်ကြီးချုပ်တယောက်လောက်ပဲနာမည်ထွက်လာရန်ကုန်တိုင်းဝန်ကြီးချုပ်လုပ်မယ်ဆိုတဲ့ရဲမင်းဦးတယောက်ပဲနာမည်ထွက်လာအေယာဝတီတိုင်းမှာဘယ်သူဝန်ကြီးချုပ်လုပ်မှာအခုဝန်ကြီးချုပ်ပဲဝန်ကြီးချုပ်ထပ်လုပ်မှာလား
ကချင်ပြည်နယ်မှာခတ်အောင်ဝင်ကြီးချုပ်ပဲဒီဝင်ကြီးချုပ်ပဲကချင်ပြည်နယ်မှာထပ်လုံမှာလားမွန်ပြည်နယ်မှာအေးဆောင်ပေါ့အေးဆောင်မဲ့ထပ်ပြီးတော့ရွေးကောက်အောင်ဝင်ကြီးချုပ်ထပ်လုံမှာလားဒီအခါမှာပါတီတွေရတဲ့စကားပြောမယ်ငါတို့ကဒီလူကိုဝင်ကြီးချုပ်ခတ်မယ်ဆိုရင်အဲ့ဒီဝင်ကြီးချုပ်ခတ်မဲ့ဒေသတွေကိုဒါ NLD မဲမနိုင်နိုင်အောင်လုပ်ရမယ်ကိစ္စတွေလည်းရှိလာတယ်ဘာဖြစ်လို့ဆိုတော့ဒီလူကိုဝင်ကြီးချုပ်အဖြစ်ခန့်ထားမှာတခြားအတိုက်အခံပါတီတွေကလည်းဒီလူနဲ့အတင်းဘယ်လိုပြောမလဲဝိုင်းပြီးတော့ပြိုင်မှာပေါ့ပြည်သူတွေဒီကိစ္စကိုသိပြီလားဒါကခင်ဗျားတို့ပြည်သူတွေသိရမယ်ကိစ္စကိုမဟုတ်ဘူးပါတီတွေကနေပြီးပြောကိုပြောရဘသူကသမရလုပ်မယ်ဟေ့နောက်တစ်ချက်က NLD ပါတီဝင်တွေဟာတော်ယုံတန်ယုံအရှက်မဲ့ယုံနဲ့หนีပေါ်မဖြစ်ဘူးတော်ယုံတန်ယုံအရှက်မဲ့ယုံနဲ့หนีပေါ်မဖြစ်ဘူးသူတို့တွေကအခုအချိန်မှာတည်းက NLD ပါတီဟာပွင့်ပွင့်လင်းလင်းပြောရအတိုင်ပင်ခံပုဂ္ဂိုလ်ယာတုသူတို့ဟာသူတို့ထွင်ပြီးတော့ရွေးကောက်ပွဲမှာပြီးခဲ့တဲ့ရွေးကောက်ပွဲနိုင်ထားတဲ့အချိန်မှာသူတို့ကအတိုင်ပင်ခံပုဂ္ဂိုလ်ယာတုလောက်တာဒီတစ်ခေါက်ဆိုလို့ရှိရင်နော်ဒီတစ်ခေါက်ဆိုလို့ရှိရင်အတိုင်ပင်ခံယာတုသူယူမယ်ဆိုနိုင်ငံသားရေးဝန်ကြီးဘသူယူမှာလဲကျွန်တော်တို့ကလူတစ်ယောက်တည်းကနေပြီးတော့နှစ်ကိုလဲခွဲလို့မရဘူးအတိုင်ပင်ခံပုဂ္ဂိုလ်ဆိုယာတုကိုဒီနိုင်ငံမှာထိုင်ထားပြီးတော့သိတယ်မလားဟိုတစ်ခုကနေပြီးတော့နိုင်ငံသားရေးဝန်ကြီးဆိုပြီးထွက်ပြေးလို့လည်းရတဲ့ကိစ္စမဟုတ်ငါတို့ယာတုတွေကိုဘယ်လိုလျှော့မယ်ကျမကတော့အတိုင်ပင်ခံယာတုယူပါမယ်နိုင်ငံသားရေးဝန်ကြီးကတော့ဘသူလုပ်ပါမယ်သမရကတော့ကျမတို့အခုရွေးထားပါတယ်ဝါခေမပေါ့နော်ဦးဝင်းမြစ်ပဲဒုတိယသမရကတော့ဗန်တီယူပဲဒါမှမဟုတ်ရင်ဒုတိယသမရကတော့ဒီတစ်ခေါက်ကတော့ပအိုးဥက္ကဋ္ဌကြီးခွန်ဥက္ကာဖြစ်ပါတယ်ဒါပြည်သူလူထုကအနည်းနဲ့အများတော့90တော့ပြည်သူကသိနေရဘာဖြစ်လို့90နော်90သိနေရမလဲဆိုတော့ပြည်သူလူထုကမဲပေးလိုက်ရင်ဒီတစ်ခေါက်ဒုသမရကတော့ဟေးပအိုးဥက္ကဋ္ဌခွန်ဥက္ကာဖြစ်နေတယ်ကောင်မလေးတွေငငယ်လေးတွေကိုကြိုက်တယ်ကာရာအိုကေဆိုတတ်တယ်သိတယ်မဒါဘာပဲပြောပေါ့ဗျာပြည်သူကလည်းပျော်တာပေါ့ပအိုးဥက္ကဋ္ဌကြီးခွန်ဥက္ကာကောင်မငငယ်လေးတွေကြိုက်တယ်သူ့ကိုဒုဥက္ကဋ္ဌပေးရင်ဒါမိုက်တယ်ပေါ့ဘာပဲဖြစ်ပေါ့ဒီကမှာကိုရီးယားပျော်ရတာပေါ့ဒီတစ်ခေါက်ကတော့ NLD ဟာတိုင်းရင်းသားတွေကိုနေရာပေးတဲ့ကြည်စံကာရာအိုကေဆိုတတ်တဲ့ကာရာအိုကေကြိုက်တဲ့ခွန်ဥက္ကာကိုဒုဥက္ကဋ္ဌခန့်နေဒါမှမဟုတ်လဲငါဒီတစ်ခေါက်ကတော့ဘယ်လိုပြောမလဲပတိလေးပေါ့ဒါမှမဟုတ်ရင်အစ္စလာမ်ဘာသာကိုအေးလူကြီးကိုဒုဥက္ကဋ္ဌခန့်နေကြည်စံဒီတစ်ခေါက်ကတော့မွတ်တို့အလှဲ့ပေါ့ဘာဖြစ်လို့လဲဆိုတော့ဟင်နရီဗန်ဒီယူကခရစ်ယာန်ဖြစ်သွားတာဟင်နရီဗန်ဒီယူကခရစ်ယာန်ဖြစ်သွားတော့ဒီတစ်ခေါက်ကတော့ကိုအေးလူကြီးလှဲ့ပေါ့ဒီမှာအမဲသားစားကြမယ်လှဲ့ပေါ့ဒါထားပေါ့ဗျာအဲ့လိုမျိုးတွေပေါ့ဒါဘယ်လိုပြောမလဲဆိုတော့ကိုဒီကပြောပြနေတယ်ဆိုတာကပြည်သူလူထုမဲပေးခြင်းတဲ့လူတွေကိုဒါမဲပေးခြင်းတဲ့လူတွေကိုဒါသိအောင်ပါတီတွေကရှင်းပြရွေးကောက်ပွဲအောင်နိုင်ရေးလုပ်နေတဲ့သူတွေကဒါရှင်းပြနော်ဒါခင်ဗျားတို့ပစ္စည်းရောင်းသလိုပေါ့ဗျာနော်ရက်ပစ္စည်းရောင်းသလိုပေါ့ဒီပစ္စည်းလေးကတော့ကောင်းတယ်ဟေးရှော့လုပ်မနေနဲ့ကျွန်တော်ပြောတာမကောင်းတော့မှသိတယ်မလားလာဆိုင်စီလေးကိုဝစ်ခိုင်းလိုက်ပေါ့ဒါပေါ့တို့ကချင်တွေလည်းကြော်ညာပေးရတယ်ဘာပဲပြောလာဆိုင်စီကတော့ကြည့်လို့ကောင်းပါတယ်ဟိုမှာဂါဝင်တွေပါတယ်ဝစ်တာတယ်သိရမှာဒါပါတော့ဒီသူနဲ့ဆိုရင်တော့ဒါဘယ်လိုပြောမလဲဆိုတော့ခင်ဗျားတို့အဖြူဆိုတာလဲဖြူတိုင်းကောင်းတာမဟုတ်ဘူးသိရမလားအဝါဆိုတာလဲဝါတိုင်းကောင်းတာမဟုတ်ဘူးအနီဆိုတာလဲနီတိုင်းကောင်းတာမဟုတ်ဘူးသူများအဖြူဝစ်လို့ကြည့်ကောင်းတိုင်းကိုလိုက်ဝစ်လို့ကောင်းတာမဟုတ်ဘူးသူများအနီဝစ်လို့ကြည့်ကောင်းတိုင်းလဲကိုလိုက်ဝစ်လို့ကောင်းတာမဟုတ်ဒါကိုဒီရွေးကောက်ပွဲအောင်နိုင်ရေးလုပ်တဲ့သူတွေကိုရွေးကောက်ပွဲလုပ်တဲ့အောင်နိုင်ရေးလုပ်တဲ့သူတွေကပြောပြအဲ့ဒီအချိန်မှာဗမာသတင်းသမားတွေရဲ့အခန်းကဏ္ဍပါလာနော်သရုတ်ထမန်နိုင်ပြောပြီးတော့ဖေဖေကြီးကိုချစ်တယ်လိုက်အောနေလို့မရဘူးအမေစုလိုက်အောနေလို့မရဘူးဒီသတင်းသမားတွေရဲ့ကဏ္ဍကဒီပါတီကဘာမူဝါဒနဲ့သွားမှာလဲ
Federal solution le below federal ne dwamale no NCA စာချုပ်ဆိုရင်လေဘလို့ NCA စာချုပ်နဲ့သွားမှာလေ ICC ကိစ္စဆိုလို့ ICJ ကိစ္စဆိုရင်လေဘလို့ကိစ္စတွေနဲ့ဖြေရှင်းမှာဒါက2008ခြေခံဥပဒေတွေရှိမရှိကိုတိုင်းပြည်ရင်ဆိုင်ရမယ့်ကိစ္စကိုသတင်းသမားတွေကမေးရဒါကျွန်တော်အမှန်တိုင်းပြောတာသတင်းသမားတွေကဒါမေးအောင်မေးရမယ်ဥပမာရခိုင်ပြည်နယ်မှာရှိနေတဲ့သတင်းသမားတွေကလည်းနော်ပြည်သူလူထုတွေကသတင်းတွေရဟိုမှာပါတီတွေစီယုံရေးဆင်းတဲ့အချိန်နော်ပါတီကောင်းဆောင်တွေစကားပြောတဲ့အချိန်မှာကျွန်တော်တို့ရခိုင်ပြည်နယ်မှာတော့ညီပူးကိုဘယ်သူမှမကြိုက်ဘူးခင်ဗျားတို့ NLD ပါတီကဘသူကိုရခိုင်ဝင်ကြီးချုပ်အဖြစ်ခန့်มาလဲသတင်းသမားတွေကမေးအောင်မေးရခင်ဗျားတို့ကျွန်တော်တို့ညီပူးကိုခင်ဗျားတို့ပြောင်းပေးမှာလားကျွန်တော်တို့ကချင်ပြည်နယ်မှာတော့မြေတွေကုန်သွားပြီးခက်အောင်မိမရဲ့နာမည်တွေနဲ့ကြီးပဲအဲ့တော့သူသားနာမည်လေးပြောင်းအောင်ဒီဝင်ကြီးကိုထပ်ပြီးတော့ခန့်မှာလားဒါက NLD ကိုကြီးပဲမေးနေတာမဟုတ်ဘူးဥပမာကချင်ပါတီတွေကိုလည်းမရမယ်ဥက္ကရာကြီးဥတူးကြပေါ့တရုတ်ပြည်ကနေဘလောက်ရထားပြီးတော့မရငယ်ဘယ်နှယောက်ရှိနေလဲဗောဒါအတီးကိုကမဟုတ်နောက်ပြောတာမဟုတ်ဘူးမေးကိုမေးရမှာဥပမာဥတူအဘဥတူကြပေါ့အသက်တွေလည်းကြီးလာပြီပေါ့အခုတယောက်တည်းနဲ့လောက်ပါမလားပေါ့ဘာလဲနေမကောင်းတော့တည်းရမှာအဘဆိုလက်တွဲသွားဖို့လည်းတယောက်လူသေးတယ်တည်းရမှာနောက်ကိုထမင်းချက်ကျွေးမဲ့လူတယောက်ကလည်းလူသေးတယ်ဇွန်းလေးနဲ့ခွန့်ကျွေးရမဲ့လူတွေအဲ့တော့အဘသာ KSPP သာနိုင်သွားရင်အမျိုးသာပေါ့4ယောက်လူလား5ယောက်လူလားကိုကမေးအောင်မေးရမယ်ကျွန်တော်ပြောတာကဒီ NLD ကိုကြီးပဲမင်းနေတာမဟုတ်ဘူးကြံခိုင်ရေးပါတီကိုလည်းကြက်ဖို့ကိုလည်းမေးရမင်းတို့ကြက်ဖို့ကနှစ်ပေါင်း90ခိုးထားတယ်ခိုးနည်းတွေအစ်စ်တင်ထားပြီးသွားပြီလားမင်းတို့ဘလို့ခိုးမှလဲဒီတစ်ခေါက်ဒီ2020ရွေးကောက်ပွဲကြီးနိုင်ရင်မင်းတို့ကြက်ဖို့ကကောင်တွေကဘလို့ခိုးမှလဲဘလို့ခွင်ရိုက်မှလဲဘလို့လိမ်မှလဲဘာပဲဗျာသူတို့ကခိုးမဲ့ဝက်မဲ့ဆိုတာကြိုပြောထားတော့နည်းနည်းလေးခံလာတာပေါ့သိရမှာအိမ်ရဲမပြတ်တော့ဘူးပေါ့ငါထပြီးတော့တခိုးအော်လဲခိုးမှာပဲသူတို့ကခိုးမဲ့ပြောထားတာငါထအောင်အရိုက်ခံရမယ်အဲ့တော့အရိုက်မခံတော့ဘူးခြုံအိတ်နေမယ်ခိုးရင်တာခိုးတော့ဆိုပြီးကိုကဘယ်လိုပြောမလဲဆိုတော့လွတ်ပေးလို့ရတာပေါ့လူမနာဘူးပေါ့ဒါလူမနာဘူးပေါ့ကျွန်တော်ပြောတဲ့ဟာကြက်ခိုင်ရေးကိုကြက်ဖုတ်ကကောင်တွေကိုမဲပေးမယ်ဆိုလို့ရှိရင်သူတို့ကခိုးတဲ့ကောင်ခိုးမှာပဲအဲ့တော့ကိုကသိရမှာလာခိုးတယ်ဆိုပြီးတခိုးမအော်တော့နဲ့အော်ရင်အရိုက်ခံရမယ်အဲ့တော့ကိုကဆက်ပြီးတော့အိတ်နေလားအိတ်ရေးလေးဝါတာပေါ့အရိုက်လည်းမခံရဘူးပေါ့ဒီလိုမျိုးပေါ့ပြည်သူတွေသက်သာအောင်ကျွန်တော်ကပြောတာပါအဲ့တော့ခင်ဗျားတို့အခုမီဒီယာတွေကလည်းဒီလိုမျိုးအလုပ်တွေလုပ်တာမဟုတ်မီဒီယာတွေကဒီအလုပ်ကိုမလုပ်ဘူးမီဒီယာတွေလုပ်နေတဲ့ကိစ္စကပြည်သူလွတ်တော်မှာဆိုရင်668နေရာရှိတယ်စစ်တပ်က140ယူထားမယ် NLD က333ရမှအစိုးရဖွဲ့နိုင်မယ်အမျိုးသားလွတ်တော်မှာဆိုစစ်တပ်က25ရာခိုင်နှုန်းရှိမယ်85ရာခိုင်နှုန်းရလာမယ်261ပုံမှန်အရဒီ NLD မဲနိုင်တဲ့ပါတီကြီးကနော်မဲနိုင်တဲ့ပါတီကြီးကဘယ်လိုပြောမလဲဆိုတော့ဝင်ကြီးချုပ်ခိုင်ဝင်ကြီးချုပ်ဖြစ်မယ်ဒီလောက်တွေကျွန်တော်တို့ကပြည်သူလူထုကိုပြောနေလို့မရဘူးဒီလောက်ကလေးနဲ့ကျွန်တော်တို့ပြောနေလို့မရဘူးတကယ်တမ်းကြတော့ဗမာပြည်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေမျိုးနဲ့ရိုးရိုးသားသားဆိုလို့ရှိရင်ဥပမာ AR တိုင်းမှာ26မြို့နယ်ရှိကျွန်တော်ထပ်ပြီးတော့ခင်ဗျားတို့ကိုရှင်းပြမယ်ကိုသိတဲ့နေရာကိုပြောတာ AR တိုင်းမှာ26မြို့နယ်ရှိ26မြို့နယ်တည်းကအမျိုးသားလွတ်တော်ကိုယ်စားလှယ်က52ယောက်တက်လာ NLD အကုန်နိုင်ရင်52ယောက်တက်လာ NLD အကုန်မနိုင်ဘူးဆိုလို့ရှိရင်လွတ်တော်ကိုယ်စားလှယ်40လောက်ရလာအဲ့ဒီရလာတဲ့40လောက်ထဲမှာဒီလူတွေကသူတို့ NLD ကနေပြီးတော့ဒီလူက AR တိုင်းဝင်ကြီးချုပ်ဖြစ်တဲ့နေဆိုတာဒီလူတွေကိုဒီဘိတ်လောက်ခိုင်းရဥပမာအခုဝင်ကြီးချုပ်ပေါ့မန်အောင်ဘယ်နေရာပေါ့ဥပမာအဲ့ဒီဝင်ကြီးချုပ်နဲ့ငပူတော့ဝင်ကြီးချုပ်လုံးမဲ့လူနဲ့ဒီ NLD ပါတီထဲမှာဒီဘိတ်တွေလောက်ခိုင်းရမှာအဲ့လိုပဲနဲ့ဒီကောင်ကအမေစုထမိန်ခြုံတာပေါင်ရင်းသားကိုရောက်တယ်ဒီကောင်ကတော့ကြည်စမ်းအမေစုချစ်ထမိန်ခြုံတာခြေစလုံးကိုဖတ်ထားတယ်အဲ့ဒီလုံနဲ့ဝင်ကြီးချုပ်ခန့်လို့မရ
Camaro, Umamaku, Champion Emma. Eneria, the out here when you eat a mo, Eneria, Linga say out when you eat a. Enerima, the Champion, when you can you know she. Amesu Paulina, Kao, when you can and Lulumia. Amesu Chesalo, Patesure, the out there, Tibaloa. Ah, Kao, Mea, Mesu Paulima, Pataro, Palu Yada Shile, Palu Nayale. Yama, hey, Mea Chirago Pataro, Che Temalabo. Taga, Party Jidwiga, Mapimani, Lopia Mekisa, Ada Lulunam side. Ada Natonshi Chiga Ubrinam side. Ada ha, you go Buenam side no. You go where all nine be a Kajama, Pidu Lurugo, Lopia Mekisa. Jero Yindoraga, you go where Mawingima, Lopia Mekisa. You go where we be doing, Lopia Mekisa, Babylon. Camaro, oh, on Sansuji, Jaida, on Sansuji, Jaida, Lee, General Pataya, Jachima, Jaima, war. On Sansuji, Jaida, Lee, come here, General Mijina, Jachima, Jaima, war. On Sansuji, Jaida, Lee, Molamia, Jachima, Jaima, war. Mino NRC, Jaida, Lee, Maru Jachima, Jaima, war. Camaro, Mamma be a famous or ready at what? Pure Piara. Mamma be Loshi, Divawama, Natona Sema, Mamma be Layai, Play jeans or in a flavor mess will be Pipido, Papia Luvido, Maybe Jene Duri at what? Pure Piara. Camaro, maybe Duriha, Dilo a Chow Yarigo, Vigo, Dia. Camaro, maybe Ludia, Dilo a Queen Yeri, Yao Ya. Camaro, the Ansan Suji, the Tuetan, the main job. Dilumio Piatanari, Penny Sura. Camaro, good I let thee. Nani let John be dog. Nani John be dog. Pina, when you saw Bagoma, Mutain Gila, Mutain Gila, Don Sansuji Betia, General Dilamo. Mutain G, Mutain Gila, and Don Sansuji Betia, General Dilamo. Not a general Amanayora. Mutain Gila, General Diu, Mutain Gila, Don Sansuji Betia, tu Dilo, tu Winji Kanekisa, tu Piatana. General Pina Yiga, Bari Pione Lale. No? On go, on it, go on it. The on Biro Gurari, go Biro on Nari. Ada, on Sansuji Betia. General Dilamo, come out Dilamo. General Dira, come out Dira, on go her champion, Chema lady, Marine Jilla. Now, General Dira. General Jaibu, General Champion to the Jaibu. On Sansuji, Jaili, Chema lady, Marine Jilla. Chema lady, Marine Jilla, go on go. Yan Jack. The two Kaisa, General Champion to Lulu, I'm Jaibu. Tarigo Generoga, Divo Lure. And as I know, the energy you got when we meluria, the Asoya, the Puelo, a champion leader, General Piobulu. Ah, Joey, go win or, Pidora, come out, La Bella, you move it. Pana, beautiful penny, and I'll be like the Lodali. Hey, La Bella, you go on G, a Malay, you had do Gino, Sedai, a Tanya, a young Manga, Gochi, La Bella, you looked as Obi, Camaro Gianni, with you 20. On Sansuji Jaya, Genom Jaibu on Gio. I think on Sibyl, the whole Diana Tadeko, Genom Jaibu, Time on Sansuji Jai. Jizan go on G, Layeza ye, Jai Lighter. And I took Kaisa, Genopi do the Kaisa Mahobu. And I took Kaisa, Genopi do the Kaisa Mahobu. On do Malay go on do Jamanging on do the chinny, they jaja, did them la, low, side your ear when ye low, Malay Jamama, see, she there, a pin bound, Losama. And I do Kaisa, General Kaisa Mahobu. On do all of your already, on do go on do what, doesn't that go on to that day, what? Doesn't General the DC, a pin bound side. Oh, Jamasi, let she. Tamuri shock Rob, or Jayan Sansan, your home. Tamuri, the general time be swallow me abu.
ဗမာပြည်ကိုတိဆောက်လို့မရဘူးဒီမှာတဆူကသဘောကျနေကြတော့ပါရဲ့ရိုင်းဆိုင်ပြောတာမဟုတ်မိုင်ကောင်ကပြောတယ်ကျွန်တော်တို့ကအရန်ချွေတာတာသိတယ်မလားအစီကိုတေးသေးချာချာစုပ်တာကျွန်တော်တို့အရင်စုပ်လိုက်တဲ့အစီဆိုပြောင်းနေတာအိုးတဆူကြိုက်တယ်သိအောင်အစီလေးပြောင်းစုပ်တယ်ကိုအောင်သူအဲ့ဒါရည်စရာတွေမဟုတ်ဘူးတိုင်းပြည်မှာဖြစ်နေတဲ့ကိစ္စကိုပြောတာခင်ဗျားတို့ရှောက်ရီးမနေတယ်ခင်ဗျားတို့ရည်စရာတစ်ခုမှပြောတာမဟုတ်ဘူးအဲ့ဒါတိုင်းပြည်မှာတကယ်ဖြစ်နေတဲ့ကိစ္စအဲ့ဒါရည်စရာတစ်ခုမှမပါဘူးခင်ဗျားတို့ရည်စရာမောစရာပေါ့ရည်ပြီးရင်ခင်ဗျားတို့မောอ่ะခင်ဗျားတို့မောနေတာအခုအဲ့ဒါတွေကငြိမ်းချမ်းအောင်ပြောနေကြမလို့တကယ်ကိုတာဝန်သိတဲ့ပါတီတွေဆိုအဲ့ဒီကိစ္စကိုပြောအောင်တာဝန်သိတဲ့နော်အစိုးရဆိုပြောအောင်ဟာတင်မကုံလို့ဖြစ်မယ်လေထားပါတော့အဲ့ဒါကျွန်တော်ပြောတာနိုင်ငံရေးတွေမပါနိုင်ငံရေးတွေပါကြံတဲ့ဟာတွေမပါဘူးနော်ကျွန်တော်ပြောတာနိုင်ငံရေးတွေပါကြံတာမပါဘူးကျွန်တော်နိုင်ငံရေးသက်သက်ပဲပြောတာပါဟုတ်ကြံတဲ့ဟာတွေနောက်ဆက်တွဲတွေမတွဲပါနဲ့ဒါကြိုပြီးတော့အစောကြီးကပြောတာလေနောက်ဆက်တွဲတွေမတွဲပါနဲ့ဒါကြိုပြောတာအဲ့ဒါခင်ဗျားတို့ပြည်သူတွေသိကြမလို့အနိုင်ရတဲ့ပါတီတွေကနော်အစိုးရဖွဲ့ခြင်းတဲ့ပါတီတွေကတပြောကိုပြောပြရမယ်ကိစ္စမျိုးတွေအဲ့ဒီကြားထဲမှာဒါသတင်းတောက်တွေကိစ္စဆိုအခုဆိုဟာသိတယ်မလားဟိုဗာလေမင်းသားဒေါင်းလားဖောင်းလားခေါင်းလားတော့မသိဘူးပေါ့ရဲမင်းဦးကိုမေးမင်းတို့အစိုးရတွေမင်းသားတွေမင်းသမီးတွေကတစ်ချိန်လုံးကလည်းမင်းတို့တွေက policy ကရိုက်နေတာပဲစစ်တပ်ကောင်းတယ်ဆိုမင်းတို့ရိုက်နေတာအဲ့ချိန်ကျတော့လည်းမင်းတို့ပြောတယ်ကျွန်တော်တို့ကကြောက်ရတယ်ကျွန်တော်တို့ကနေပြီးတော့ policy ကားတွေမရိုက်လို့ရှိရင်ကျွန်တော်တို့အမှုပညာတွေပြလို့မရမင်းတို့သရောင်းစားဗမာပြည်မှာအမှုပညာသမားဆိုတာမရှိဘူးသရောင်းစားပဲရှိဗမာပြည်မှာအမှုပညာသမားစစ်ဆိုတာတအားရှားတယ်ဗမာပြည်မှာအမှုပညာသမားဆိုတာသရောင်းစားလို့ခေါင်းနေကြီးပဲတော်ကြရင် policy ကားရိုက်တယ်တော်ကြလို့ရှိရင်အောင်ဆန်းစုကြည်ထမိန်ချုံတယ်တော်ကြလို့ရှိရင်ရဲမင်းဦးကကျွေးလို့ဆိုပြီးလေးဖြူလို့ကောင်းအဆမဲပေးပါဆိုပြီးတချင်းတွေလိုက်အောင်ကိုလက်တို့သဘောကျတယ်ပေါ့မဲယုံကိုသာမဲပေးပါတော့ဗျာရှောက်ပြောမနေနဲ့မင်းတို့သရောင်းစားတွေကြော့ပါရဲ့မင်းတို့ကဘာမှနိုင်ငံရေးအတွေးခေါ်လည်းမရှိပဲနဲ့နိုင်ငံရေးအကြောင်းကိုလာမပြောနဲ့ကျွန်တော်ပြောတာရှင်းလေးရဲ့လူတိုင်းဟာနိုင်ငံရေးနဲ့ဆိုင်သို့တော့မင်းကနိုင်ငံရေးနဲ့မင်းကဟိုတထောတလှလောက်ဝေးနေတဲ့ကောင်ကနိုင်ငံရေးနဲ့လာမပြောနဲ့ဒါကျွန်တော်အခုပြောရဲဆိုတာကျွန်တော်မှခင်ဗျားတို့ကျွန်တော်တို့ကဟိုတစ်ဖက်သက်ကြီးမုန်းနေတဲ့ကိစ္စမဟုတ်ဘူးကျွန်တော်တို့မဲမပေးဖို့ပြောတဲ့ကိစ္စဟာ2008အခြေခံဥပဒေကိုလက်မခံတဲ့အတွက်မဲမပေးသင့်ဘူးမဲမပေးရအောင်2008အခြေခံဥပဒေကိုလက်မခံတဲ့သူတွေဟာမဲပေးလို့မရအောင်မင်းက2008အခြေခံဥပဒေကိုလည်းလက်မခံဘူးပြောသေးတယ်2008အခြေခံဥပဒေကိုလက်မခံဘူးလည်းပြောတယ်မဲသွားပေးတယ်ဆိုကိုတိုင်ကကြော့ပါရဲ့ဘာဖြစ်သွားမလဲငါတက်လို့စားရဲဆိုပြီးတော့သိတယ်မလားဟိုကွယ်ရမှာကြော့ပါရဲ့ဟိုဘယ်လိုပြောမလဲဟိုနွားသားအစိမ့်စားတဲ့ကောင်လိုဖြစ်သွားမှာပေါ့ကျွန်တော်ပြောနေတာခမည်းတော်ကိုမဲမပေးဖို့ပြောနေတယ်ဆိုတဲ့ကိစ္စကခမည်းတော်တက်လို့စားတယ်ပြောပြီးတော့နော်တက်လို့စားတယ်ပြောပြီးလက်ဖက်ထဲမှာဟိုပိုးကောင်လေးတွေထည့်စားတဲ့ဟာမျိုးတော့မလုပ်နဲ့ပေါ့ကျွန်တော်ပြောတာကတက်လို့စားရင်တက်လို့ပဲစားလိုက်ကြက်ဥတော်မှလေဥဆိုပြီးစားလို့မရနော်တက်လို့စားတယ်ဆိုနွားတို့တောက်လို့မရအောင်နွားမကြီးရှိကနေထွက်လာနွားကလေးဆိုးမဲ့နို့ခမစိုးလို့မရအောင်တက်လို့ဆိုလဲလွတ်လိုက်ကျွန်တော်ပြောတာ
တတ်လွတ်လည်းပြောသေးတယ်ကြက်အသေးမြစ်ကလေးကကောင်းတယ်သွားမလုံနဲ့2008မှာခင်ဗျားတို့2008ခြေခံဥပဒေကိုလက်မခံဘူးမကြိုက်ဘူးဆိုရင်မဲပေးလို့မရဘူးဒါခင်ဗျားတို့ဥပမာနဲ့ပြောတာသူများတွေလို့ဥပဒေတွေပုံထီးတွေပုံမာတွေရှောက်ကျွန်တော်မပြောတာဘူးကျွန်တော်တို့ကတောသားတယ်နော်ကျွန်တော်တို့ကတောသားတွေအရက်ထဲမှာမွေးတဲ့ကောင်ရိုးသားသားမိဘတွေကမွေးထားတာလူယုံမာတွေကမွေးတဲ့ထဲမှာမပါဘူးကိုမိဘနာမည်ကိုပြောလို့ရဥအောင်ပွင့်ဒေါန်တိုင်းရွှေရွှေရမွေးတဲ့သားသမီးတွေရိုးသားသားကိုပြောတာကျွန်တော်နာမည်အရင်ကမောင်ကြီးငိမ့်ချမ်းနော်ဒီကိုရောက်လာတော့မိသားစုနာမည်ယူစရာလို့တော့ငိမ့်ချမ်းအောင်ဖြစ်သွားတယ်ကိုတော့မိကောင်းဖခင်နေနော်သူ့မိဘကောင်းတာမကောင်းတာအဲ့ဒါမိဘတွေကောင်းရင်ကောင်းလိုက်မယ်ကျွန်တော်ကောင်းချင်မှကောင်းဟိုလူနာမည်ဒီလူနာမည်ထည့်ပြီးတော့သုံးတာမဟုတ်ကျွန်တော်ထပ်ပြီးတော့ပြောမယ်နော်ကျွန်တော်မိကောင်းဖခင်သားသမီးဆိုပြီးကျွန်တော်ကဘယ်တော့မှမပြောဘူးမိဘတွေကကောင်းရင်ကောင်းလိုက်မယ်ကျွန်တော်ကောင်းချင်မှကောင်းကျွန်တော်အဖေကတလင်တမယားစနစ်ကိုကြိုက်တယ်ဆိုပေမဲ့ကျွန်တော်ကဆယ်လင်ဆယ်မယားကိုလိုချင်နေတာဒါကြောင့်မလို့ကျွန်တော်တို့ကမိဘနာမည်တွေနဲ့ကျွန်တော်တို့ကဘယ်တော့မှမပြောဘယ်တော့မှမလုပ်ဒါပေမဲ့လိုအပ်လို့ရှိရင်ငါမိဘလည်းရိုးရိုးသားသားနေခဲ့တာငါမိဘလည်းရိုးရိုးသားသားနေခဲ့တာငါတို့လည်းရိုးရိုးသားသားနေခဲ့တယ်ဆိုတဲ့ဟာပြောဖို့လို့ဒီဘိတ်လှုပ်ချင်တဲ့လူတွေကိုလည်းအများအားဖိတ်တယ်ဒါပေမဲ့မျက်နှာချင်းဆိုင်ပြောမယ်အွန်လိုင်းခေတ်ကြီးမှာမင်းရမင်းအင်္ဂါဂျိုမှာနေဗမာပြည်ထဲမှာနေငါတို့နဲ့မျက်နှာချင်းဆိုင်ထိုင်ပြီးပြောမယ်မင်းတို့2008ခြေကဥပဒေကိုပြင်လို့ရတယ်ဆိုဘလို့ပြင်မလဲဆိုတဲ့နီလန်းတွေကိုပြောပြငါတို့ကပြင်လို့မရဘူးဆိုတဲ့ဟာပြောမယ်ဆိုလဲဒီဘိတ်လုပ်လို့ရဒါတွေကကျွန်တော်တို့ကပြောပြတာအဲ့တော့ရွေးကောက်ပွဲမှာမဲမပေးရရင်သေချင်းစိုးနဲ့သေမယ်ဆိုတဲ့လူမဲမပေးရရင်ဒီတစ်ခေါက်2020မှာမဲမပေးရရင်သေချင်းစိုးနဲ့သေပါမယ်ဆိုတဲ့လူခင်ဗျားတို့မဲပေးတဲ့အတွက်ခင်ဗျားတို့မှာတာဝန်ပိုကြီးတယ်မဲပေးတဲ့သူတွေမှာတာဝန်ပိုကြီးတယ်ဘာဖြစ်လို့တာဝန်ပိုကြီးလဲခင်ဗျားတို့ဟာ2008ခြေကဥပဒေကိုထောက်ခံတဲ့သူတွေဖြစ်သွားဒီ2008ခြေကဥပဒေရဲ့ကတိုင်းပြည်ကိုကောင်းအောင်လုပ်မဲ့သူတွေဖြစ်သွားအဲ့တော့ခင်ဗျားတို့က2008ခြေကဥပဒေကိုလွတ်တော်တဲကပြင်နိုင်တဲ့2008ခြေကဥပဒေနဲ့ငါတို့တိုင်းပြည်ကြီးကိုတိဆောက်နိုင်တယ်ဆိုရင်ခမားတို့ကြောင့်ဒီတိုင်းပြည်ကြီးကပိုကောင်းမလာဘူးခမားတို့ကြောင့်ဒီတိုင်းပြည်ကြီးကပိုပျက်စီးသွားတယ်ဆိုရင်ဘယ်တရောင်းစားကတာဝန်ယူမှာလဲဒီအပြင်မှာမှခမားတို့ကိုထပ်ပြောဗမာပြည်မှာဒေါ်အောင်ဆန်းစုကြည်အလွန်ပေါ့အခုကဒေါ်အောင်ဆန်းစုကြည်ရှိနေတဲ့အခါကျတော့ဒေါ်စုဆိုပြီးတော့ပေါင်ရင်းဖတ်တဲ့ကောင်နဲ့ပေါ့နော်ပေါင်ကြားခွာတဲ့ကောင်နဲ့ပေါ့ပေါင်ရင်းဖတ်တာတို့ပေါင်ကြားခွာတာတို့ထမိန်ထဲမှာခြုံနေတာဘယ်လိုပြောမလဲတချို့တွေဆိုလို့ရှိရင်ဇာကနာလေးပါယူသွားလိုက်သေးတယ်သိလားထမိန်ခြုံတဲ့ကောင်တွေတချို့တွေဆိုဇာကနာလေးပါယူသွားလိုက်သေးတယ်အဖြူလေးဟဲ့ကြည်ငိမ့်ညမ်းတို့တွေမင်းတို့တဲ့ပူပြောတတ်တယ်ဟဲ့နော်ထပ်ပြောပြအောင်မယ်တချို့တွေများထမိန်ခြုံယုံနေမဟုတ်ဘူးဇာကနာလေးပါယူသွားပြီးတော့နှုတ်ပေးလိုက်သေးတယ်အမွေးလေးတွေဖြူနေပြီနော်အမွေးလေးတွေဖြူနေပြီနော်ကြော့ပါရဲ့မင်းတို့တဲ့ငါတို့ပို့ပြီးတော့ယုံမာတတ်တယ်မင်းတို့တဲ့ငါတို့ပို့ပြီးပြောတတ်တယ်နော်ထမိန်ခြုံဇာကနာယူပြီးအမွေးနှုတ်တဲ့ကောင်မျိုးတွေမင်းတို့အမွေးဖြူဆိုပြီးတော့အမဲပါနှုတ်တဲ့ကောင်မျိုးတွေဟိုကအော်နေပြီဟဲကောင်လေထားတော့ဒါတွေကကော့ကိုတွေးဒါတွေကကော့ကိုတွေးနော်ဒါတွေကကော့ကိုတွေးအဖားတို့ကခေါင်းနဲ့အော်ဘယ်လိုပြောမလဲအဖွားတို့ကဘယ်လိုပြောမလဲအဖွားတို့ကသပင်ဖြူတာတော့ဆေးတုပ်လိုက်လို့ရတယ်ကျန်တာပြဿနာရှိထားတော့ကျန်တာညင်းလို့မရနော်ဒါထားတော့သပင်ဖြူတာဆေးတုပ်လို့ရတယ်ကျန်တာဆေးတုပ်လို့မရပြဿနာရှိကွိုင်ကြီးတယ်ဒါအခုဒီလိုမျိုးဘာကတရင်ခင်လင်းမာယူမှာအကုန်ယူမှာထားတော့အဲ့လိုမျိုးဒီအခုဖြစ်နေတဲ့ပြဿနာကမင်းတို့ဒီ2008ခြေကဥပဒေကိုလက်ခံသလားလက်မခံဘူးလား2008ခြေကဥပဒေကိုလက်ခံသလားလက်မခံဘူးလား
ဒီ2008ချိန်ကဥပဒေကိုလွတ်တော်တွေကပြင်လို့ရမလားမရဘူးလား NLD အစိုးရဟာတရားမျှတမှုရှိလားမရှိဘူးလားဘာတကူမှပြည်သူကမသိပေးဆိုပေးလိုက်တာကျွန်တော်ပြောတဲ့အချက်တွေဘယ်ပြည်သူတွေသိပြီးသွားပြီလဲကျွန်တော်ပြောတဲ့အချက်တွေခင်ဗျားတို့သိကိုသိရမယ့်အချက်တွေဘယ်ပြည်သူတွေသိပြီးပြီလဲမဲပေးမယ်ဆိုတဲ့လူတွေသိပြီလားသူများပေးဆိုတိုင်းပေးလိုက်တာနဲ့ခင်ဗျားတို့ကဘယ်လိုဖြစ်နေလဲဆိုအော်ထညက်ခဲလေးပြတာနဲ့အမီးနှံ့ပြီးသွားတဲ့လူဘဝတွေဖြစ်နေမဲပေးမယ်ဆိုတဲ့ကောင်တွေကိုပြောတာထညက်ခဲပြတာနဲ့ဘယ်လိုပြောမလဲအမီးနှံ့ပြီးတော့လာတယ်လို့ဖြစ်နေအဲ့ဒါမဲပေးတဲ့သူတွေကိုစော်ကားတာမဟုတ်ခင်ဗျားတို့ဘဝမှန်ကိုဥစားပေါ့ခွဲကြမ်းစိတ်ပြပြတကယ်တမ်းကျ NLD အစိုးရကလောက်ရတော့ပဲကြည်စမ်းဟိုရခိုင်ပြည်နယ်မှာပေါ့ချောင်းစုံတရားကိုအောင်ဆန်းတရားလောက်ထားတယ်ဒီလွတ်တော်အမတ်ကြောင့်ငါတို့ကိုမွန်ပြည်နယ်မှာနော်တကယ်ပြောရမယ့်ကိစ္စကိုကျွန်တော်ပြောပြမယ်ဒီချောင်းစုံကိစ္စကြောင့်ငါတို့ NLD ကိုမွန်ပြည်နယ်မှာမွန်တိုင်းရင်းသားတွေမုန်းကုန်ပြီဒီလွတ်တော်ကိုယ်စားလှယ်ငါတို့ထည့်ပြီးတော့ရွေးလို့မရတော့ဒီအောင်ဆန်းရုပ်ထုတဲ့အဲလဖောင်းရှိုကြောင့်ကရားပြည်နယ်မှာငါတို့နော်ဟိုကရားပြည်သူတွေဟာငါတို့ကိုမုန်းလာပြီအဲလဖောင်းရှိုကိုသူတို့လောက်ရမှာမင်းငါတို့ပါတီတော့မဝင်တော့နဲ့ငါတို့ပါတီကတော့ဝေးမပြိုင်တော့နဲ့မင်းတတိပုဂ္ဂလပြိုင်မင်းနိုင်လို့ရှိရင်ငါတို့ကမင်းကိုအကူအညီပေးမယ်အ ਨੇ ဆုံးတော့တစ်ပေါက်ရိုက်ပြရတော့အဲလဖောင်းရှိုကို NLD ပါတီကထုတ်ပစ်ထားရမယ်ဘာဖြစ်လို့လဲဆိုတော့ NLD ပုံရိပ်တက်ဖို့ကအရေးကြီးတယ်ကျွန်တော်ခင်ဗျားတို့ကိုထပ်ပြောမယ် NLD ပုံရိပ်တက်ဖို့ကအရေးကြီးတယ်အဲလဖောင်းရှိုနော်လက်စားမှုတွေရောဟိုဝင်းထိန်ဟိုပတ်စံပေးတဲ့ကိစ္စမျိုးရနောင်သိန်းကိုပတ်စံပေးတဲ့ကိစ္စဒီလိုဟာမျိုးတွေနဲ့ပြဿနာတက်ထားတယ်ဒီဟာက NLD ပါတီရဲ့ပုံရိပ်ကိုထိခိုက်တာဗိုလ်ချုပ်အောင်ဆန်းရုပ်ထုလုပ်ပြီးတော့နော်တိုင်းရင်းသားဟိုလူငယ်တွေကိုဖမ်းဆီးထားတယ်ဒီလိုကောင်မျိုးတွေဖြစ်နေရင်ငါတို့ NLD ပါတီကနေတော့မင်းတို့ဝေးမပြိုင်နဲ့တတိပုဂ္ဂလပြိုင်ငါတို့ပါတီရဲ့အလှန်အောက်မှာမင်းတို့တွေလှုပ်ချင်တိုင်းတော့လှုပ်လို့မရဘူးမိကွန်းချမ်းပေါ့ကဲဘလူးချောင်းတရားကိုနစ်လေယောက်ျားနာမည်နေပေးထားတယ်ပေါ့မဲသူ့လင်ကြနေရပဲကြောပါရဲ့ဦးဝိမလားပေါ့နော်ဦးဝိမလားဦးတင်ပါတယ်ဆရာတော်မိကွန်းချမ်းပေါ့ဟာကဲနစ်လင်ယောက်ျားနာမည်ဦးနေလွတ်တော်ထဲမှာဝင်ပြီးတော့ပြောပြီးတော့နစ်လင်ယောက်ျားနာမည်နင်ရသိရမှာဘလူးချောင်းတရားကြီးနာမည်ကိုပါပြောင်းပြီးတော့နစ်လင်နာမည်ပေးတဲ့မိမငါတို့ပါတီကတော့မလုပ်တော့နဲ့ငါတို့ NLD ဆိုတာအောင်ဆန်းနဲ့လှုပ်ရှားတာမဟုတ်ဘူးငါတို့ NLD ဆိုတာနော်လူထုကနေရွေးချယ်ထားတာလူထုကိုဒုက္ခပေးတဲ့ကောင်တွေကိုငါတို့ပါတီမှာမထားဘူးဘယ်ဟုတ်မလဲငါဖေနဲ့နေရယူတာကြည်စမ်းငါဖေသေးတာတော့မှနေရယူတယ်ကြည်စမ်းအမလေးအချစ်တွေကြီးလိုက်တာလှုပ်လို့မရဘူးငါဖေသေးတာတော့မှနေရလေလို့ပြောတယ်အမလေးသမီးလေးအမေမေပေါ့မိရွေးတော့ဂေါတမသူဖတ်နေလို့မရဘူးဒါရီကို NLD ခေါင်းဆောင်ဆိုတဲ့ကောင်နေတကောင်မှမစင်စားဘူးဒါရီကို NLD ခေါင်းဆောင်နေတကောင်မှမစင်စားဘူးဒီရွေးကောက်ပွဲပြီးသွားရင်မောက်မှာယဟန်ဖြစ်သောကြောင့်နဲ့မင်္ဂလာပါနော်ဒီဟာကို NLD ခေါင်းဆောင်နေတယောက်မှမစင်စားဘူးအခုရခိုင်ပြည်နယ်မှာဟိုမဲဆန္ဒတွေဖြတ်ပလိုက်ရခိုင်နေရင်ဘတ်ထဲမှာနှင်းစီတွေပွင့်နေရခိုင်နေရင်ဘတ်ထဲမှာနှင်းစီတွေပွင့်နေပြီဟဲကြည်စမ်း9နေရတော့ဝင်မရွေးရတော့ငါမိမနဲ့ငါနှက်နေရတယ်ဆိုပြီးရခိုင်ကိုယ်စားလှယ်တွေနှင်းစီတွေပွင့်ခင်ဗျားတို့ထင်းနေတာပါလေရခိုင်လွတ်တော်ကိုယ်စားလှယ်လှုပ်ချင်တဲ့ကောင်တွေရင်ဘတ်ထဲမှာနှင်းစီတွေပွင့်နေထင်းနေလားကိုစားရင်ကျေးဇူးတင်တယ်မွန်ပြည်နယ်မှာမဲဆန္ဒနယ်မြေတွေဖြတ်လိုက်ပြီအဲ့ဒီကလွတ်တော်ကိုယ်စားလှယ်တွေရင်ဘတ်ထဲမှာဒေလီ
lì bán để buôn này thế này là sáng bị này mà mấy sáng nay về để bay lại bị asa này đi u con thú vào đó nãy u đoa bị bỏ u sai nhung rồi yên bát thế mà để lì bán để buôn này thế này là u sai nhung rồi yên bát thế mà để lì bán để buôn này thế này là cái chuyện gì này mà nó mấy sáng nay bay lại bị thằng ta chú cha yên bát thế mà đi làm là hồ bự cho mà này xí bì để bao cái thế này là thằng ta chú cha yên bát thế mà xí bì để bao cái thế này là tay yên ta để bao nhiêu nán này bị lệ tay yên ta để bao khán giả chết để phiền này bị lệ mình nó NLD loပြောတယ်တော်ယုံတန်ယုံစောက်ဆက်ရှိယုံနဲ့ကြောပါရဲ့ဒါကျွန်တော်ပြောတာရိုင်းလိုက်တော်ယုံတန်ယုံစောက်ဆက်မဲယုံတော်ယုံတန်ယုံစောက်ဆက်မဲယုံနဲ့ NLD မဖြစ်ဘူးကျွန်တော်ထပ်ပြောဦးမယ်နော်တော်ယုံတန်ယုံစောက်ဆက်မဲယုံနဲ့ NLD မဖြစ်ဘူးဘယ် NLD တကောင်တမီးကမှထွက်ပြောတာမရှိဘူးဘယ် NLD တကောင်တမီးကမှထွက်ပြောတာမဟုတ်ဘူးနေဖုံးလာလည်းမပြောဘူးကြည်ပြလည်းမပြောဘူးလင်းရှာလည်းမပြောဘူးဖြူသေးလည်းမပြောဘူးမုံရွာအောင်ရှင်လည်းမပြောဘူးညံဝင်းလည်းမပြောဘူးဝင်းထိန်လည်းမပြောဘူး NLD ကတော့ပါဝင်းရတယ်ဆိုတော့ဟိုကိုမိုးသူလည်းမပြောဘူးဝင်းဖေလည်းမပြောဘူးလေးပြူလည်းမပြောဘူးမျိုးဆွေတန်းလည်းမပြောဘူးဟိုဗာလဲဟိုကြည်ပြရှင်လားဖာတဲ့ရှင်လားကတော့ပါအဲ့မိမလည်းမပြောဘူးမင်းတင်ကိုကြီးလည်းမပြောဘူးငါတို့ NLD အနေနဲ့ဒါမျိုးမလုပ်သင့်ဘူးရွေးကောက်ပွဲကော်မရှင်အနေနဲ့ဒါမျိုးမလုပ်သင့်ဘူးဘယ်ဗမာတကောင်တမီးမှဖွက်မပြောဘူး NLD တဲ့ကအဲ့တော့မင်းတို့ NLD မဲပေးခြင်းနဲ့မဲမပေးရရင်သေချင်းစိုးနဲ့သေမယ်ဆိုတဲ့ကောင်တွေပေါ့မဲမပေးရရင်သေချင်းစိုးနဲ့သေမှာဒါမျိုးတွေဖြစ်တယ်လားမဖြစ်သင့်ဘူးဒီမိုကရေစီစံချိန်စံနှုန်းတွေလည်းဘာမှရှိတာမဟုတ်ဘူးပြည်သူလူထုကလည်းဘာမှဂရုပေးတာမဟုတ်ဘူးငိမ့်ကြော်ပြောတာစာဖတ်လို့မရဘူးဒါပေမဲ့ဖတ်လို့ရရင်ထားပါတော့ NLD မပေးဘူးထားပါငါတို့ကြက်ခိုင်ရေးကိုပေးမှာလားအဲ့ဒါကိုသိကျင်တယ်ကိုခင်ဗျားတို့ဘယ်သူ့မှပေးလို့မရဘူးကျွန်တော်ပြောနေတာ2008အခြေခံဥပဒေကိုခင်ဗျားလက်ခံနေဆိုရင်ဘယ်သူမဲပေးအဲ့ဒါကျွန်တော်ပြဿနာမဟုတ်ကျွန်တော်ပြောတာရှင်းရှင်းလေးရဲ့ကျွန်တော်လာပြီးတော့ခမရလဲငငယ်တုန်းကလို့တည်ရမှာအိုးရုပ်ဂျိုးရုပ်လာမလုံးနဲ့တည်ရမှာနော်နေမဟုတ်ရင်နေရမေဆိုပြီးတော့ဖိုးသူတော်တည်တယ်မလားဟိုရေတွေးထဲမှာခနန်းလျှောက်ခိုင်းတယ်လို့တော့မလျှောက်ခိုင်းနဲ့ NLD ကိုမဲမပေးရရင်ကြက်ခံရေးကိုပေးရမလားဆိုတဲ့စကားမျိုးတော့ကျွန်တော်လာမပြောနဲ့2008အခြေခံဥပဒေကိုခမရလက်ခံရင်ခမရမဲသွားပေးလိုက်ဘသူပေးအဲ့ဒါကျွန်တော်ပြဿနာမဟုတ်ကျွန်တော်ပြောတာရှင်းရှင်းလေးရဲ့တရခံလာမလုပ်တဲ့ကိုငင်းကျော်ကျေးဇူးအများကြီးတင်ပါတယ်ဟိုကြော်ဟင်းစကားနဲ့ပြောမယ်ဆိုရင်10နှစ်မဟုတ်ဘူးကျွန်တော်အသက်က45နှစ်ဆိုတော့45နှစ်အဲ့လိုခင်ဗျားကိုပြောရမလို့ဖြစ်နေ45နှစ်အဲ့ဒါမျိုးကိုပြောရမလို့ဖြစ်နေကြော်ဟင်းကပြောတာ10နှစ်ပဲကျွန်တော်ခင်ဗျားကိုပြောလိုက်မယ်45နှစ်စစ်တပ်ကကောင်တွေကကျွန်တော်ဘာပြောလဲသိလား80တဲ့နှစ်ပေါင်း80သူတို့ကတိုင်းပြည်ကိုလိမ့်လာတာကျွန်တော်တို့ကခန်းလာတာ45နှစ်2008အခြေခံဥပဒေကိုခမားလက်ခံနေဆိုရင်ဘယ်ပါတီကိုပဲမဲသွားပေးခမားပေးလို့ရအဲ့ဒါကိုကျွန်တော်ကိုလာပြီးတော့ခမားကြောင့်ကျွန်တော်ကဟိုကြက်ခံရေးကိုသွားပေးတယ်လို့သိရမှာခမားကြောင့်ကျွန်တော်တို့ကပြပုတ်ပါတီကိုသွားပေးတယ်လို့အဲ့ဒါမျိုးလုပ်လို့မရအဲ့ဒီလောက်တော့ကျွန်တော်လဲလဲသေးတယ်ကျွန်တော်လဲရွာဦးเจ้าကဆရာတော်နဲ့တင်းလာတာဆရာတော်ဦးမလာပါရှိတယ်ရွာဦးเจ้าကဆရာတော်နဲ့ကျွန်တော်လဲတင်းလာတာငငယ်လေးရသိတယ်အဲ့ဒီဟာမျိုးကကိုငင်းကျော်ကျွန်တော်ဘယ်လိုပြောမလဲအောင်မစိတ်မဆိုးနိုင်အောင်တော့ငင်းညအောင်တို့လဲရွာဦးเจ้าကဆရာတော်နဲ့ပြီးတော့မှအုံပွဲငပြောပွဲပင့်ပြီးတော့တင်းလာတာအဲ့ဒါမျိုးတွေကတော့နှက်တယ်ကျွန်တော်တရခံလာမလုံးနဲ့ဓမ္မဆရာတော်တွေရှိတယ်ဆရာတော်တွေအရင်ဆုံးပြောမှာအသေးဝနာစဘာလနံ
38ဖြာမင်္ဂလာမှာဗမာတွေအကုန်လုံးရခိုင်တွေအကုန်လုံးဗုဒ္ဓဘာသာတွေအကုန်လုံးကိုတင်ပေးထားတာဘာတင်ပေးထားလဲဒီမှာဆရာတော်တွေရှိတယ်ဘာရှိလဲအသေဝနာစဘာလနာလူမိုက်ဆိုလို့ရှိရင်ပေါင်းဖို့မပြောနဲ့လူမိုက်ဆိုတဲ့အတန်ကြားတာနဲ့ဝဲဝဲမှာရှောင်သွားဒါဗုဒ္ဓဘာသာဆိုတဲ့လူတွေကိုပြောပြတာငြိမ်းချမ်းအောင်ပြောတာကြံကိုကြံကားတွေနဲ့38ဖြာမင်္ဂလာနော်လူမိုက်ဆိုလျင်ရှောင်းသွေးလွဲလို့မမီဝဲနဲ့ကင်းအောင်နေပညာရှိကိုအရှည်တွဲလို့စီဝဲမိကနီးယူလေသုံးပါးယတနာမိဘများနဲ့ဆရာသမားကိုပူဇော်လေဒါမျိုးတည်းမှာငင်းညအောင်လို့လူတွေနဲ့ပေါင်းရတယ်ဆရာသမားတွေနဲ့ထားပါတော့နော်ကျွန်တော်တို့နဲ့နေတယ်ဆိုလို့ရှိရင်ဒီလိုမျိုးပေါ့နော်အသိဝနာစဘာလနာလူမိုက်ဆိုလို့ရှိရင်ပေါင်းလို့မရဘူးအခုကသူတို့ကလူမိုက်တဲ့ကြော်သွားပြီလူယုံမှာ NLD လည်းယုံမာတာပဲကြန့်ခိုင်ရေးလည်းယုံမာတာပဲပြဖို့ပါတီလည်းယုံမာတာပဲအကုန်လုံးကယုံမာနေတာဘယ်နေရာကိုပါဏိတနိစ္စသေဝနာအကုန်အဲ့လိုမျိုးပေါ့နော်ကိုကဘာကိုသွားပေးရမလဲအဲ့တော့မဲပေးမဲ့လူတွေကဲမဲပေးမဲ့လူတွေ2008ခြေခံဥပဒေကိုလက်ခံနဲ့ရတာလေးယူမယ်နော်ပေးတာလေးကိုစားမယ်ကျွေးတာလေးနဲ့တင့်တိမ်မယ်ဆိုတဲ့သူတွေဒီငါတို့နိုင်ငံမှာဆရာနာရှင်စနစ်ရှိတယ်2008ခြေခံဥပဒေဆိုတာငါတို့ကိုနော်ပေးတာယူကျွေးတာစားခံမပြောနဲ့နော်ခိုင်းတာလို့ဒီလိုမျိုးလှုပ်ထားတဲ့ဥပဒေအောက်မှာငါတို့မဲသွားပေးလို့မရဒါပေမဲ့ငါတို့မဲပေးမယ်ဆိုရင်ငါတို့သိဖို့လိုတယ်ပရှိတော်ရေဂရိုင်းစောရာအိုင်ရောအခုလောက်ဆိုလို့ရှိရင်တော့ကျွန်တော်ပြောတာရှင်းပြီလားမသိဘူးဗမာပြည်မှာမီဒီယာတွေဟာပွင့်ပွင့်လင်းလင်းပြောရင်ဒီခရိုနီပိုင်တဲ့မီဒီယာတွေစစ်တပ်ပိုင်တဲ့မီဒီယာတွေဘာမှမညာမှမသိတဲ့မီဒီယာတွေပဲရှိတယ်ဗမာပြည်မှာအဲ့ရုပ်ရှင်သမားတွေအဆိုတော်တွေရုပ်ရှင်မင်းသားတွေအဆိုတော်တွေမီဒီယာတွေဆိုတာအကုန်လုံးအတူတူပဲဒီကောင်တွေအကုန်လုံးကကလိန်ကကြစ်တွေကြီးပဲဟိုလူရှိရရရင်ဒီကအမီးမကြက်ခင်ခေါင်းကိုစားတဲ့ကောင်တွေအမီးကြက်အမီးစားခေါင်းကြက်ခေါင်းစားမဟုတ်ဘူးအမီးမကြက်ခင်ခေါင်းကဂုံးနေခေါင်းစားပြီးတော့ကြိလိုက်တဲ့အခါကျတော့အမီးမတွေးတော့ဒီကောင်တွေအကုန်လုံးကကြော့ပါရဲ့ရုပ်ကလေးပြပြီးတော့ကြော့ပါရဲ့ KTV ကကောင်မတွေတဲ့ရုပ်ဟို KTV ကကောင်မလေးတွေကမှရိုးရိုးသားသားလှုပ်စားသေးတယ်အဲ့ဒီကောင်တွေအကုန်လုံးကစပွန်ဆာတွေဖာတယ်တွေဖာကောင်းတွေကြီးပဲဗမာပြည်မှာရှိတဲ့အမှုပညာရှင်ဆိုတဲ့ကောင်တွေကရုပ်ရှင်မင်းသားတွေအဆိုတော်တွေဆိုတာဒါနိုင်ငံရေးအရာပြောတာနော်ကျွန်တော်ပြောတာနိုင်ငံရေးအရာပြောတာနိုင်ငံရေးအရာပြောရင်ဗမာပြည်မှာရှိနေတဲ့ရုပ်ရှင်မင်းသားတွေအဆိုတော်တွေဆိုတာကြော့ပါရဲ့ဟိုဖာတယ်ဖာကောင်းတာတာတွေကြီးပဲဟိုအာနာရှိတဲ့ကောင်ကိုပေါင်းပြီးတော့ဂွင်ရိုက်နေတဲ့ကောင်တွေကြီးပဲဘာမှအမှုပညာလည်းမရှိဘူးဟိုအိန္ဒိယကားတွေကြည့်မယ်ဟောင်ကောင်ကားတွေကြည့်မယ်ဟိုဟောလိဝုဒ်ကားတွေကြည့်ပြီးတော့သိတယ်မလားစောက်တလွဲတွေရှောက်လုပ်တာကော်ပီဆိုမယ်ဒါပဲတချင်းဆိုတဲ့ကောင်တွေလည်းကော်ပီပဲအဲ့တော့ဘာဖြစ်လာလဲဗမာပြည်ထဲမှာရှိတဲ့လူငယ် hip hop ပေါ့နော်ပွန့်တော့ဘာလို့ဒါမျိုးလူငယ်တွေကတော်တယ်နိုင်ငံရေးမှာလည်းဝင်မရှုပ်သူတို့အလုပ်သူတို့လုပ်တယ်အဲ့မှာရော့ကာတို့ဂျော့ကာတို့ဖော်ကာတို့ဖာကောင်းတို့ညာကောင်းတို့ဒီကောင်တွေအကုန်လုံးကဝင်ရှုပ်တယ်စောက်ဦးလိုက်တို့ဖောင်းဦးလိုက်တို့ရှောက်အားတာပေါ့သဘောပေါက်လားမသိဘူးအဲ့တော့လူတို့ကငါတို့ဘာလုပ်อ่ะလူတို့ကငါတို့ဘာလုပ်อ่ะလူတို့ကငါတို့ဘာတွေသိရဒါသိအရေးကြီးတဲ့ကိစ္စဒါသိအရေးကြီးတဲ့ကိစ္စဥပမာအခုကချင်မှာမင်းတို့ပြောနေတဲ့ဟိုဝင်ကြီးချုပ်ခတ်အောင်ပေါ့မင်းတို့ကချင်ပြည်နယ်မှာဝင်ကြီးချုပ်ခတ်အောင်ဘယ်သူမှမကြိုက်တော့ဘူးသူမိသားစုကတော့ကြိုက်တာပေါ့လေသူမိန်းမကတော့ကြိုက်တာပေါ့ကိုငပြောရင်ဧက9000ပဲရှိသေးတယ်ကိုဧက9000တော့သူမိန်းမတော့ကြိုက်မှာပေါ့ခင်ဗျားတို့ကချင်ပြည်သူတွေမကြိုက်တော့ဘူးကချင်တိုင်းရင်းသားတွေမကြိုက်တော့ဘူး NLD ကပြောင်းပေးမှာလား NLD ကပြောင်းပေးမှာလားအမေအဲ့အန်ဒါဂရောင်းဆိုတဲ့ကောင်တွေကထမိန်အောက်ကိုဝင်တာရိုးရိုးလူတွေကိုပြောတာခဏနေပါဦးရှောက်ပြီးတော့လုတ်ပြန်ပြီအန်ဒါဂရောင်းဆိုတော့သူတို့ကထမိန်ပေါင်ရင်းရကောင်နေအုံမာမြစ်တဲ့အာဘွားပေါ့ဘယ်သူမှမသိဘူးအတင်းကိုဘွားတာအတိုက်ပြောင်းနှက်တယ်အဲ့တော့ထားပါတော့ကျွန်တော်ကဒီမှာ
စာနဲ့ပါရေးပြီးတော့ကျွန်တော်မှတ်ထားတာပါကျွန်တော်ပြောချင်တဲ့ဟာတွေအကုန်လုံးကျွန်တော်ပြောချင်တဲ့ဟာတွေခင်ဗျားတို့အခုရခိုင်ပြည်နယ်မှာညီပူကိုလဲပေးမှလားလဲမပေးဘူးလားရခိုင်ပြည်နယ်မှာရခိုင်တိုင်းရင်းသားတွေကညီပူကိုမကြိုက်ဘူးမင်းတို့ရခိုင်ဆိုပြီးတော့ငါတို့ကိုဂျင်းလာမထဲနဲ့သိရမှာရခိုင်တွေကပြောတာမင်းညီပူလို့သိရမှာမဲနဲ့သိရမှာအသက်ကြီးလာမလို့နဲ့နေတိုးလောက်ပေးဆိုပြီးရခိုင်တွေတောင်းနေပြီဟိုမှာဘိုးချုပ်ထွန်းမြတ်နိုင်ရုပ်မိုက်တယ်ဆိုပြီးတော့ဖြစ်နေတယ်ကိုတော်မှဒုဝန်ကြီးတွေပါလေဖြစ်နိုင်သေးတယ်ရုပ်ကလေးကြည့်ပြီးတော့ကြော်မင်းပြောတယ်ညီပူကစောက်ယူတယ်စောက်ပေါ်တယ်အဲ့လိုမျိုးဒါမျိုးတွေကို NLD အစိုးရဖွဲ့မဲ့လူတွေကပြောပြမှာအဲ့တော့ဒီလောက်ဆိုရင်ပြည်သူလူထုသိလောက်ပါပြီကျွန်တော်လဲဘောလုံးမွေးလေးပါလေခဏတစ်ချက်လောက်ကြည့်လိုက်အောင်တနားရီလောက်နားလိုက်အောင်တနားရီလောက်နားပြီးသွားရင်နော်တနားရီလောက်နားပြီးသွားရင်ပြန်တက်ရင်လည်းပြန်တက်လာမယ်ပြန်တက်မလာဘူးဆိုရင်လည်းအမေးအဖြေခန္ဓာလေးလုပ်ပေးမယ်အမေးအဖြေခန္ဓာလေးလုပ်ပေးမယ်အဲ့မှာမေးချင်တာမေးကိုငိမ့်ညံရီးစားပနေရောက်ရှိလေအဲ့ဒါမျိုးတွေအစားမေးလို့ရနော်ကျွန်တော်တို့ကအကုန်လုံးမေးလို့ရတယ်ဖွင့်ဖွင့်လင်းလင်းဥရောပမှာနေတယ်ဗျာကတော့ပါရဲ့အလုံးမရှိအကင်မရှိနဲ့သိတယ်မလားဟိုအလုံးလက်မဲ့လာစာလေးကိုစုထားပြီးတော့ဗမာပြည်မှာတခေးပြန်လုပ်တဲ့ကောင်တွေအကြောင်းတွေလည်းကျွန်တော်တို့ကသိဘာဖြစ်လို့သူတို့ဒီမှာအလုံးမရှိအကင်မရှိခလေးမွေးပြီးတော့သိတယ်မလားခလေးမွေးစားနေတဲ့ကောင်တွေအဆင်ပြေလေနိုင်ငံရေးကြောင့်ဒါမျိုးတွေပြောဖို့อ่ะçaဒါကြောင့်မလို့ရခိုင်တပ်တော် AA ကကိုခိုင်ဒုက္ခရခိုင်ပြည်နယ်ကိုအာရကန်နိုင်ငံကိုဟိုဘယ်လိုပြောမလဲ social democratic စနစ်ကိုကျင့်သုံးမယ်လို့ဘာလို့ပြောလာတဲ့ဟာတွေမေးချင်တာမေးလို့ရတယ်ကိုငိမ့်ညံအောင်နော်ဘယ်လိုပြောမလဲရီးစားဘယ်နှယောက်ရှိလဲကိုငိမ့်ညံအောင်ကဘသူ့ကိုရီးစားစကားပြောလဲကိုငိမ့်ညံအောင်လာပြီးတော့ရီးစားစကားပြောရင်ဘာကြောင့်အားနာတာလဲအဲ့အကုန်မေးကျွန်တော်ပြောတာနိုင်ငံရေးမှာမဟုတ်ဘူးအကုန်မေးဖြေမယ်နောက်တနာရီမှအားလုံးပဲယေရှုအများကြီးတင်ပါတယ်ခင်ဗျားတို့ကျွန်တော်တို့ထပ်ပြီးတွေ့ကြသေးတာပေါ့